နေ့လည်ကင်းတော့ပူပြင်းလွန်လာတဲ့နေမင်းကြီးဟာအခုချိန်မှာတော့ရန်ကုန်မြို့ကြီးကိုတပြေးပြေးနဲ့နှုတ်ဆက်လို့သွားခဲ့ပါပြီ။တိုက်တာအဆောင်များနဲ့ခင်မီစွာလှပနေတဲ့ရန်ကုန်မြို့ကြီးကတော့ညနေခင်းနေဝင်ချိန်မှာလည်းလှမပြတ်ပဲခန့်ထည်စွာရှိနေသေးပါ။အခုချိန်ထိကြမ်းရှိနေသေးတဲ့ Golden Disc ကိုလည်းရရှိတဲ့ပြိုင်ပွဲဝင်ပေါ်ထွက်လာခြင်းမရှိသေးပါဘူး။ခံတွေကလည်းတနေကုန်ပင်ပန်းနေပေမဲ့နောက်ထပ်ရှင်ပြန်တဲ့ပြိုင်ပွဲဝင်တွေကိုတက်တက်ကြွကြွနဲ့စောင့်ကြုံနေရင်ထူးခြားတဲ့အဆိုရှင်တွေကိုမျှော်လင့်နေကြပါတယ်။လာပါသားမင်္ဂလာပါမင်္ဂလာပါဒီပုံမှာတက်မယ်ဒါနာမည်လေးပြောပါအောင်ကွယ်အဲကျွန်တော်နာမည်စောနုတ်ပဲဖြစ်ပါတယ်ဆရာကိုလာထောင်ကတော့အားကြလို့ပါเนาะကျွန်တော်လည်းအရင်ကငငယ်ကအစိုးရတယောက်ဖြစ်ချင်တယ်အားလည်းပါလို့ပြန်ဖြစ်တာပါသူ့ရဲ့ဂီတအိမ်မက်တွေအတွက်အဖွားနဲ့အမေဖြစ်သူတို့ကတော့တက်နိုင်သလောက်ဖြည့်စီပေးရင်သူ့ကိုအမြဲတမ်းအားပေးနေကြသူတွေပဲဖြစ်ပါတယ်ဘာသင်းဆိုဒါရွေးချယ်ထားလဲကိုဝေလာရဲ့မိတ်ကပ်မကြိုက်တော့သင်းများဒါ ready လားစိတ်မလို့ရှားအောင်မလားညင်အောင်တော့ထားပါเออเยอะท่ามาป่ะแกซั่วมั้ยแกตาตา ready ซูซูลงอย่างนี้เนาะโอเวลาเนี่ยเมคอัพไม่ใจแล้วสิเนี่ยโยชินะมาเมปาเรดูมาปูบีอาเปราคองดล่ะเฮ้ฮะดารานูปัญญาชอบฟอนี่ดากะละกะกวยมาลุงเอด้วยหาพาร์ทไบงาร์ทไบเมนาร์สปริตชิยอมอาโลคลีลีดาซวยมะลอนเนลับคอมดาวน์เอซีเยลอมเมควานแอนด์พเวนด้วยดีโลปอนดําใจปูเอ้เอ้เอ้อาโลลูมาดาริมชีบูเอ้โอ้ฮัมปานิจัมพานิเชปอนดันด้วยมะลอดับปูเมคอัพเลมบูดอบาบีกวางาชินลีเมเมคอัพใจบาอาบีเลงาอาปีลูတော်ပါတော့ဒီအစံတွေကိုအောက်ကပြောချိန်မှာဒီလူရှင်မှာကနာတော့ကြွေတာပေါ့အခြေသူပြုပြီးလက်ခုပ်ဆံလေးတွေချာချင်မာတဲ့ဘယ်တော့မှမဆိုဂျိုင်တော့ဒီမှာပဲမကြိုက်တော့လဲဆဲမှာပဲဟမ်ပမူရရင်ငါယွန်းနဲ့အေးရာရာရာဒါရာဒါဒါအင်းမာရရင်ငါမလို့ချင်မှုမလို့အောက်ဖို့ဟေးဟမ်ဆောင်ချင်မှုဟေးparra da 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 ra bi du bi da bi du bi da bi du bi da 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 ta ho now to send tap pho twet di so ya yes lo byo chin ne anga anga byo ba okay byo ba ke ga ma yes thank you ke ta ta ye chwe yang dau ba de lan khi o khu chin ya di sa de byo shao lan nai ma bi အဲ့တော့ယူသားပါနောက်စစ်မှာတွေ့ပါပြန်ဝင်ဝင်စွန်းတို့ဘယ်ကတော့ Golden Ticket ကိုရရှိသွားခဲ့ပါပြီခင်ဗျာဟုတ်တယ်အောင်နေအသက်အောင်နေစက်လုံးလေးတွေလုံးဆိုတာရှော့လိုက်တာကြောက်တော့တောင်းပါတယ်နော်ဒီတကားရှင်ပြိုင်ဖို့အလှည့်ကြလာတယ်ပြန်ဝင်ဝင်ရတော့မင်္ဂလာပါမင်္ဂလာပါခင်ဗျာငါလေးမင်္ဂလာပါငါလေးနာမည်ကျွန်တော်နာမည်ဇေမင်းထပ်ပါခင်ဗျာအသက်ကကျွန်တော်အသက်က26ပါ26ဟုတ်ကဲ့ပါအိမ်နောက်နေပါရှိလားအဲ့တော့ရှိပါတယ်ဗျာဒီဂီတကိုယူတော့တာကသူတပွားလုံးပေါ့နော်ညှို့ညုတ်ထားတဲ့အတိုင်းပါပဲတခါလေးမနာလိုအောင်ဖြစ်မိရဲ့အထိပါပဲညီမကပေါ့နော် first priority အောင်မရှိပါဘူးပေါ့နော်သူကမှဆိုရင်သူဂီတနဲ့ပတ်သက်လာရင်အချိန်ရမ်းပေးရဲနောက်သချင်းနေရေးသချင်းနေဆိုရဲတခါလေး neck use side ပါလိုအောင်ပြောရပါတယ်ဟုတ်ဝါသနာနဲ့ professional ထပ်တူကြဖို့ဆိုတာ rewind dog ကတော့ဖြစ်နိုင်ပေါ့နော်တကယ်ထပ်တူကြခွင့်ရရသူကလည်းကန့်ကောင်းတယ်ပေါ့အဲ့တော့သူဖြစ်ချင်လာတဲ့အတွက်ညီမအကုန်လုံးကို support လုပ်ပေးမယ်လို့ဆုံးဖြတ်ပြီးသားဖြစ်တဲ့အတွက်သွားတင်းနေဆိုရင်သွားမှာပေါ့နော်ဘလိုပဲဖြစ်နန်းနန်းရှုံရှုံပေါ့နော်နောက်ဆုံးပြောချင်တာကတော့ဒါသူ့ဒီတိုင်ပွဲဝင်ကြိုင်တဲ့ကြောင့်မလို့တွေ့ကြုံနေရတယ်အဲ့ဒါဘာနဲ့မှလဲလို့မရဘူးပေါ့နော်။ဒါနဲ့တားရဲ့လက်ထက်ကဘာလေးလဲနောက်ပါနောက်ပြစ်ထားလားဘာလေးကင်ထားလား။ကျွန်တော်ဘာမှမကင်ထားပါဘူးခင်ဗျ။စောစော။အော်မဟုတ်ဘူးသူမျက်မှန်ကိုချက်လိုက်တာ။အော်မျက်မှန်ဟုတ်ကဲ့ပါ။မျက်မှန်လေးပါဒီဟာလေးပါ။ကြည့်အောင်ဟုတ်ကဲ့။ဒါပါဝါလည်းမဟုတ်ပါဘူးနော်။ပါဝါမဟုတ်ခင်ဗျဒါ you fancy ပဲခင်ဗျ။အော်အေးအန်ကယ် fancy နဲ့တူတယ်။အာဟုတ်ကဲ့။လာတက်အောင်ပြောတူတာဟာတက်မယ်အန်ကယ်ဆွဲမယ်အန်ကယ်ဆွဲမယ်မောင်လေးမျက်မှန်တက်လိုက်တာပို့လိုက်တယ်မောင်လေးဟုတ်ကဲ့ဟိုအမလည်းအရန်ချောပြီးတော့အရန်လှနေတယ်ကျေးဇူးတင်ပါတယ်ဆိုတော့ဘာသင်းဆိုမလဲမောင်လေးကျွန်တော်အငဲရဲ့ကိုရေးရစမယ်ဆိုတော့သင်းဆုံးပါကဲမောင်လေးဆင်းနေစောနော်မတကားရွတ်တွေကိုဖွင့်ထားပြီးတချင်းအောင်ဘုတ်ကူညီဆိုရင်ထိုင်ကုန်အဘော်ထိုင်နေစေလာပါတငယ်ချင်းခန်းစားချက်ကလေးများကုန်ပြီကုန်ခန်းပြီနေရမျက်နှာကြားနဲ့ချမ်းပြင်းကြဒီအခန်းထဲကအပြင်းမထွက်လို့ဘူးကိုကန်လာချွေးမဝဆောအိုးအိုးအိုးနင်းထားတဲ့ချမ်းပြင်းကျွန်းသွားမလားရင်ခုန်တန်းကိုတိုးတိုးမေးကြည့်ငါရဲ့ချစ်ပင်မလဲညော်လင်းခြင်းရဲ့တတိလုံ
ลงทางก็ไกลเจ๊กับเพชรสีตัวหน่วยหน่วยเมียงูเพชรจ่อลาดูเลียนเลยไอ้แน่จ้าวะว้าวอัยยะแมจิกแมจิกสีอัยยะถ้าจังตะมิตู่ไม่อยากค้านไหนกูถ้าถ้าบ่ฮะคุณอยู่บ่ครับเนี่ยให้มาปี้ได้อยู่เดี๋ยวก็มาไปไปซ้อมเลยโอเค มารอเลยดีใจมวยวันนี้ชั้นสุดเลยค่ะมาแต่ไปไหนไปเราไปน้าท้องยาเลยโอเคแล้วพี่ตีบีเลยมารอแม่ไหนเลยมาโอ้ไม่ใช่แม่เด็กป่วยหรือแบบปีเลยจิลุมิวดาลีหรือบ้าเลยชาเลยดาลีโอ้ไม่ใช่น้าอุ่นอ่ะมาอ่ะโอเคจิลุมิวตัวเล็กเนี่ยชอบปีดาดาเออมาสุดยุสุดแบบเดียว entertainบ่เนาะเกมชิดเด็กมองเลยแต่ไม่ใส่ยามาก็รอย้ายลุ้นดีเลยมารอมองเลยชิดเส้นข้อดามเอง yes จะดูดีไหมฮะ เอ้ยน้องดูสิมาด้วยไหมล่ะลายอยู่เยอะชื่อเดิมอะไรล่ะชื่อเดิมอะไรมาแล้วพอฟังมาแล้วก็ดูจะจ้าตีโซชิเมย์ตัวเลยเซมิทักการ์โรน้องดูสิโอ้เตยเอาเครื่องยาสีตัวเก็บไว้คอนเกรจูเลชิมาบ้างคุณขันอาจารย์ก็โอ้ข้าวขันอาบูเก็บเอาเดี๋ยวจะข้าวอาบูยังไม่ใจมือเลยอาจารย์ก็แต่ตัวเราเทมาเนี่ยมาบีเต้เนี่ยยัดตะลงการ์โรชาเคลาร์เรสุเลตกุลเวสโซอามาเบกิบไปดีดีข้ามาโรปัตมาตรงเนี่ยน้องส่งใจมวยพี่ ยังไม่ได้โอ้ลายเอาชิมยังน่าบาสุเลยโซเบลเซนเบย์ฉันว่าไม่ใช่ตัวผู้ชายเลยพวกเลยตัวผู้ชายพวกจะน่าเกลียดจุดโยนอะไรบ้างไอ้เมื่อมาแค่เคเรเส้นนั้นเส้นนั้นจบแค่ตัวไหนเนาะฉันว่ากางส่งจุดตัวไหนจุดตัวไหนเลยเว้ยฉันว่าเปลี่ยวลุยยาบ้างไหมแต่เช่นเอลี่นี่กูเว้ยมีอาจารย์น่าทำพี่เด็กกางลาบีเนี่ยใส่เดินว่าเราติงลงว่าเราไม่ใช่กูเนี่ยเส้นเราใช่เลยเนาะเราลูกกางตัวลงมาเลยบ่เราเส้นนั้นโอ้ช้าเราติงไม่
ရှိရတော့ရှင်နေမှာတကယ်ကလားပြလဲနေတယ်လို့ပဲလက်ရှိရောက်ရင်တော့လေဒီတော့အကောင်းဆုံးစိတ်ကိုယ်တော့ကိုယ်စိတ်ကိုယ်တော့အနိုင်အောင်ခင်းပြီးတော့အကောင်းဆုံးတင်ဆက်သွားမှာပါနာမည်လေးပြောပါကျွန်တော်နာမည်လေဇင်ဘေးဒါဘယ်ရလာပြင်တာလဲတူဝနာဘာတချင်းဆုံးမလဲပါလေကိုမိုးတန်နိုင်ရဲ့တန်ရောင်းစင်ပါလေအကလေးနားထောင်မယ်ဆက်ကပြင်ဆိုလို့ရပါပြီကနောကြီးအရာလည်းမတော်ခြင်းကိုလေးမတော်ဘူးပြင်းမြင်ရောကဆေးရှင်နေနေရောက်သာတော်ဘူးရဲ့ဖြာပေါ်မှာကိုလေးများကိုလာရင်မင်းငိုကြမလားတို့ပြန်ဆုံမင်းနေကိုအိုးတို့ပြန်ဆုံမင်းညာကိုလက်ချူကရည်တွက်လူစောင့်နေဖို့ကွယ်တန်ရောစင်မာလေးရဲ့တန်ရောစင်မာလေးရဲ့စာလေးကပြားလေးရေကပေးအောင်ကွယ်ကိုရင်ရှင်ကုန်းတဲ့ချင်းတွေလဲငေါ်လေးနှိမ့်စက်ထားကိုရဲ့ချင်းလေးရဲ့စက်တော့ရပြီသားရပြီရိုးနေတယ်ရိုးနေတယ်ဆိုတာเนาะဟုတ်ဟုတ်ဒါဆိုသွားတဲ့အပေါ်မှာတက်ဝင်လှုပ်ရှားမှုဘာမှမရှိဘူးသားရဲ့သိလားသားရဲ့ပါဇက်ဖွင့်ဟမှုကလည်းအများကြီးလိုသေးတယ်တော်တော်လေးကိုအားမရဘူးเนาะသူတို့တို့ရောဟာအစိုးပိုင်းမှာလိုအပ်ချက်တွေရှိနေသေးတဲ့အတွက်ဒိုင်းတွေကနိုးလို့ပဲပြေပြေခဲ့ကြပါတယ်။ဟော်ရီနိုနဲ့မှာကြံရှိနေသေးတဲ့ပြိုင်ပွဲဝင်တွေကဒိုင်းတွေကိုအကြိုက်တွေ့စေနိုင်မယ်။ပြိုင်ပွဲဝင်ဘယ်နှစ်ယောက်ပေါ်ထွက်လာအောင်လဲဆိုတာကိုတော့မကြခင်မှာဆက်လက်ကြည့်ရှုအောင်ပါပဲဖြစ်ပါတယ်ခင်ဗျာ။အခုရှင်ပြိုင်မယ်ပြိုင်ပွဲဝင်ကတော့ဘယ်သူဖြစ်မလဲ။ Hello.